တရားနာတယ်ပြာကားကြည့်တယ်စာတွေဖတ်တယ်ကြပြားရေးတယ်ငါမသေးဘူးကြိုးစားတယ်မိတ်ချွေးတန်ဖိုးထားတယ်ငါတို့ကမညာဘူးခံစားမှုကိုမလိမ်ဘူးအဲ့ဒီအောင်မြင်မှုအဲ့ဒီလေးစားမှုမရလဲနေချို့တာဦးရင်ကျေးဦးရိုင်းဆိုင်ဦးဘုရားဟောတဲ့တရားနဲ့မှသာငါတို့ရိုင်းလိမ့်မယ်ငါတို့မှားလိမ့်မယ်ထိုရာအတွက်တောင်းပန်လိုက်ဖို့ဝန်ခံလိုက်ဖို့မတွန့်ဆုတ်ဘူးလူချင်းချင်းမကိုးကွယ်ဘူးလူအချင်းချင်းတရားမပြဘူးချစ်တဲ့အခါလိုက်မလုပ်ဖို့အမှားသာပြတယ်ကိုပါကောင်လည်းမပြကြဘူးသူပါကောင်လည်းသိကြမှုထင်ကြတယ်လို့ထင်ဘယ်ရာမှလုံမီဘူးဘာသာရေးနဲ့ကံမပေါက်ဘူးနိုင်ငံရေးနဲ့စီးပွားမရှာဘူးကိုမှကိုသိကိုတရားကိုမှရှိရင်အေးချမ်းမယ်လို့ငါယုံတယ်ရမ်းမဖောက်ဘူးတနတ်မကင်မှန်ရထင်ရကင်တယ်မှားတာကင်မိခြင်းမိမယ်နောက်ဆုတ်ဖို့ဝင်မလေးဘူးတက်ခံရဖို့ထူးပြီးမကြောက်ဘူးငါတကူကောင်းသမားငါတကူကငါမြင်ဘူးမှထဲမှာမှန်တယ်ထင်တော်လူငါတွေ့ဘူးသမျှထဲမှာလေးစားခံရဖို့ထိုက်တန်တဲ့လူပဲမမဲမြင်ရညာမထင်ဘူးအလင်းမြင်တိုင်းကျေလို့မမြင်ဘူးအညီနှမ်းရတဲ့တရားငါမနာဘူးငွေနှမ်းရတဲ့ဖရာငါမဖူးမြေသားလဲချစ်တယ်သဇင်လဲချစ်တယ်မြေသားလဲဖြစ်ချင်ဖြစ်မယ်ငါသဇင်လဲဖြစ်ချင်ဖြစ်မယ်တေးကြတာညံသောလူငယ်ဖြစ်တာငါကဘာအတွက်အစိမ့်မဖြစ်ဘူးတတ်တာကျေးဇူးတင်ပါတယ်